အားလုံးမင်္ဂလာပါကျွန်တော်နာမည်ကန်လောဖြစ်ပါတယ် Discuss Marketing Agency ရဲ့ founder တူဖြစ်ပါတယ်ကျွန်တော်တို့ဒီ website လေးကိုခဏခဏပြနေရတာကျွန်တော်တို့ဒီဥစ္စာလေးက DB beta နဲ့ဆွဲထားတဲ့ website လေးမျိုးလို့ခဏခဏပြနေရတာပါ Okay ကျွန်တော်တို့စပြီးတော့ DB beta ခုနကပုံစံပြောင်းသွားတဲ့ဥစ္စာလေးပြန်သွားကြည့်မယ် summary page နဲ့ anchor tag ဆိုရှိရယ်ကျွန်တော်တို့ခုနက category menu တွေနောက်ခုမလုပ်ခဲ့သေးဘူးပါအဲ့တော့ကျွန်တော်တို့နောက်တစ်ခုကကြတော့ကျွန်တော်တို့က backend ကိုဘယ်လိုဝင်မလဲအဲ့ဒါကိုအရင်ဆုံးပြောပြပေးပါမယ် localhost/ ကျွန်တော်တို့တကယ်လို့ဒါ mac os နဲ့ဝင်မှာဆိုတော့ localhost:8080/wp-admin ဆိုပြီးဝင်ရမှာပါတကယ်လို့ရိုးရိုးဆိုရင်တော့ localhost:wp/wp-admin နဲ့ဝင်ပေးရမှာပါ okay ကျွန်တော် cancelပါစောထည့်ပါမယ် Never for the side ခါလေးဆောင်ပြီပါ Okay ဆက်ပြီးတော့ကျွန်တော်ဒီမှာတွေ့နေရပါပြီအဲ့တော့ကျွန်တော်ခုနက Teams ကိုဝင်ခဲ့တယ်တွေ့မှာဆိုရင်ကျွန်တော် DB beta တခုတည်ဆောက်ခဲ့ပါတယ် Okay ကျွန်တော်ဆက်ပြီးတော့အခုဘာလုပ်မလဲဆိုကြတော့ category တိဆောက်ပါမယ် category ကဘာအတွက်တိဆောက်တာလဲဆိုတော့ကျွန်တော်ဒီ menu တွေအတွက်ပါအဲ့တော့ကျွန်တော်ဆက်ပြီးတော့ category တိဆောက်ပါမယ် category တိဆောက်တဲ့အချိန်ကျရင်ကျွန်တော်တို့ကဘယ်ဝင်ရမလဲဆိုတော့ post တဲ့ category လုံးဝဝင်ပြရမလို့ပါဘူးကျွန်တော်အရင်ဆုံး page တွေတိဆောက်ပေးဖို့လိုပါတယ်အဲ့တော့ page add a new name ပဲဒီကဲပါလဲဆိုတာ home ဒီကဲ publish ကျွန်တော် UU website တခုစပြီးတည်ဆောက်မှာဖြစ်ပါတယ်အဲ့ဒါ service website ဖြစ်တော့ services publish ကျွန်တော်ထပ်ပြီး add new name ပဲကျွန်တော်ကျွန်တော်ဒီမှာဘာတည်ဆောက်တာလဲ training တော့ about us ဒါပေမဲ့ကျွန်တော် training မထည့်သေးပါဘူး about us ထည့်ပါမယ် publishဒီကြိုင်ကျွန်တော်တို့ကဘာထပ်ထည့်မလဲဆိုကြတော့ connect us publish အဲ့တော့စုစုပေါင်း page ပဲနဲ့ page လဲစုစုပေါင်း၄ page ကိုကျွန်တော်တိဆောက်ထားပါတယ်အဲ့တော့ sample page ကိုကျွန်တော် trash tag ပို့မယ် privacy policy ကို trash tag ပို့မယ်အဲ့စုစုပေါင်း1 2 3 4 4ကိုကြံခဲ့ပါတယ် okay trash ကဟာကိုအပြီးဖြတ်မယ်ဆိုရင်ကျွန်တော်ဒီကောင်းလေးနှိပ်မယ်ဒီကြိုင် delete permanent လေး apply နေဒါဆိုရင်လုံးဝ trash tag မှာပျောက်သွားပါပြီ။ဒါဆိုကျွန်တော် menu တစ်ခုတည်ဆောက်မယ်။ဒီမှာသွားကြည့်အောင်ကျွန်တော်တို့ဒါလေးပြေးလိုက်ပါမယ်။ About us gonna ask home service and get the price of you. ကျွန်တော်၅ခုပို့နေပါတယ်။အဲ့၅ခုကျွန်တော်တို့ကပြီးရတော့ကျွန်တော်စီစဉ်ခြင်းတဲ့အတိုင်း home ကထိဆုံးပါ။ပြီးရမှာabout us လာမလား service လာမလား corner us လာမလားစသဖြင့်ပေါ့နော်ကျွန်တော်အဲ့ဒါစီစဉ်ပါမယ်အဲ့လိုစီဖို့အတွက်ကျွန်တော်ဘယ်လိုသွားမလဲဆိုတော့ appearance တဲ့ menu ကိုသွားပါမယ် menu မှာကျွန်တော် menu name ပေးရပါမယ်အဲ့တော့ကျွန်တော် menu name က main menu main menu create menu နှိပ်ပါမယ်အဲ့တော့ကျွန်တော်တို့ဒီမှာစပြီးတော့ main menu တခုကို menu name မှာ main menu တခုကိုစပြီးတော့ဒီဆောက်လိုက်ပါပြီဆက်စားခြင်းကို home ထည့်မယ်ပြီးကြရင်နောက်တစ်ခုဘာထည့်မလဲ services လာabout us corner us ကျွန်တော် services ထည့်ပါမယ်။ yeah about us ထည့်ပါမယ်။ yeah corner us ထည့်ပါမယ်။ okay အဲ့တော့စုစုပေါင်း၄ခု menu ရပါပြီ။ဒီကောင်ဘယ်မှာ display ပြမလဲ primary လား secondary လား footer လား။အဲ့တော့ကျွန်တော် primary မှာရွေးပါမယ်။ပြန် save menu နှိပ်ပါမယ်။ဒါဆိုကျွန်တော်ဒီမှာသွားကြည့်လိုက်ရအောင်။ home service about us corner us page search bar လေးပါမယ်။ okay ကျွန်တော်ဒါဆိုရင် widget ကိုသွားမယ်။အကုန်လုံးကြည့်ချောင်းပဲဒါဆိုရင်ကျွန်တော်ဒီမှာ save လုပ်စီရမလို့ပါဘူးပြန်သွားနေမယ်ဒါဆိုရင် widget မှာမရှိတော့ပါဘူး hello world ဆိုတဲ့ post ကိုပဲရှိအောင်မယ်အဲ့တော့နောက်တစ်ခုကကျွန်တော်ပြောပြမယ်ဆို home ကိုသွားကြည့်အောင် home ဆိုပြီးပေါ်တယ်ဒါပေမဲ့ကျွန်တော် localhost:8080/wp ဆိုပြီးဝင်ချတဲ့အချိန်ကျရင်ကျွန်တော်ဒီလိုမျိုးပေါ်နေအဲ့တော့ကျွန်တော်ဘယ်မှာသွားပြောင်းမလဲဆိုတော့ကျွန်တော် setting နဲ့ကိုသွားမယ် general ကိုသွားမယ် okay ပြီးကြရင် writing နဲ့ကိုသွားမလား reading နဲ့ကိုသွားမလားဆိုရင် reading နဲ့ကိုသွားပါမယ်ပြီးက
Yeah, your latest post, right? Your home display. Latest post. I'm a static page for you, my home page, ma. General home with you, ma. Post page time. General farm with you, ma. Okay, general save your way. That's right, general get you. Home to your diary, home to your body. Be mama. A yenom slash home to the other one. Okay. ဒီဘာမိသားပြီဆိုရင်ကျွန်တော်တို့က menu တစ်ခုတိစောက်ပြီးသားဖြစ်ပါတယ်။ menu တစ်ခုတိစောက်ပြီးသားပြီဆိုရင်ကျွန်တော်ဘာဆက်ကြံမလဲ။အခုစပြီးတော့ကျွန်တော်တို့ဒီဇိုင်းစာဆွဲတော့မှာပါ။ဒီဇိုင်းဆွဲတာအရင်ရွယ်တယ်ဆိုတော့ဥစားအောင်အခုဆက်ပြီးတွေ့ရမှာပါ။အားလုံးကျေးဇူးတင်ပါတယ်။